Dini Myanmar Superstar Singing Contest 2010 အတွက် time wave ဝင်အယောက်800ကျော်တော့ပေါင်းဝင်ရှင်ပြိုင်ခဲ့ကြပါတယ်။ Form နေလက္ခဏာရောအတန်စစ်ဆေးတာရောရန်ကုန်မန္တလေးတောင်ကြီးသုံးမြို့မှာကျင်းပခဲ့ပါတယ်။အတန်စစ်ဆေးတဲ့နေရာမှာရှင်ပြိုင်သူပြိုင်ပွဲဝင်တွေရဲ့ပင်ကိုယ်တန်အစစ်အမှန်ကိုသိရှိနိုင်မှုဘာမိုက်ခရိုဖုန်းဘာ music မှမပါဘဲအလွတ်ရှင်ပြိုင်စေခဲ့ပါတယ်။တချို့ကလည်းအဆိုကြီးတသက်တချို့ကဂစ်တာတီးပြီးတချို့ကဂစ်တာတီးပေးဖို့လူခေါ်လာပြီးတချို့ကကီးဘုတ်ကိုယ်တိုင်တီးပြီးရှင်ပြိုင်ခဲ့ကြပါတယ်။ပြိုင်ပွဲဝင်မှုအချိန်ကိုတဦးစာအတွက်1မိနစ်ပဲသတ်မှတ်ပေးထားပါတယ်။1မိနစ်အတွင်းမှာအခု final အဆင့်ကိုရောက်ရှိလာကြတဲ့ပြိုင်ပွဲဝင်တွေလိုထူးထူးခြားခြားသီဆိုနိုင်သူတွေပါဝင်လို့ပဲအလွဲလွဲချော်ချော်ဖြစ်ကြသူတွေလည်းအများကြီးရှိပါတယ်။အဲ့ဒီတည်းကတချို့အမှတ်တရအနေနဲ့ပြသပေးကြပါမယ်ခင်ဗျာ။ဒီ season ကို1မိနစ်စာအလွဲများလို့နာမည်ပေးထားပါတယ်။1မိနစ်အတွင်းမှာရှင်ပြိုင်ကြတဲ့ပြိုင်ပွဲဝင်တွေကပရိသတ်ခံစားမှုအာရုံကိုဖန်ဆားနိုင်ဆုံးဖြစ်မယ်ထင်တဲ့ဓာတ်ပုံတစ်ပုံအရင်ဆုံးပြသပေးချင်ပါတယ်ပရိသတ်ကြီးရှုစားကြည့်ပါဦးခင်ဗျာကဲခုဆက်လက်ပြီး1မိနစ်စာလွဲများတဲ့ကပျော်စရာကောင်းတဲ့နောက်ထပ်အလွဲလေးတွေကိုလည်းဆက်လက်ပြသပေးချင်ပါတယ်ခံစားကြည့်ကြပါဦးခင်ဗျာတစ်ခါတလေမှတယောက်ထဲနဲ့တနေကုန်စုံကြီးစံကြီးလှောက်ရှားနေငါလေးရှစ်ဆယ်မမနဲ့ပြန်အားတရားခြင်းတဲ့နေယောင်ကြီးမဟုတ်လဲပဲကျေစင်လောက်တော့ငါရဲ့လက်ရကန်တွေကိုတဆွမ်းတော့အလင်းရောင်နှွေးတက်ပြီးခဲ့တဲ့ရွှေငွေနဲ့ဥတိန်တိုက်တို့ဥတိန်တိုက်တို့မရှိလဲနေနေပါတဲ့တသက်လုံးအလူအဆုံးငါဘဝကိုအယူသားဆုံးနေဖို့နာရီစကံမြာကရှာပါလို့နေကိုဘဝကိုစိတ်ကြိုက်နေလိုက်ယူသလုံးနေဘဝကအကောင်းဆုံးမူဒီပါရပြီဒီအောင်ကြီးမဟုတ်လဲပဲကျေစင်လောင်းနေတော့အဲ့လက်ကန်တွေရဆုံးနိုင်မယ်考究究呢也都加嘛考究究对面考究究呢也都加嘛考究究考究究啊也低调是考究究啥大人呢哎呦是要变数量的啥呀呀是的坏了行了你爸妈老子啊啊啊考究究考究究脑袋你对吗啊你看你要么吃呢从心来吃呢你看你要么吃呢为吃呢你有个年轻叫妈妈对了我给了我唱一首的片的家里接受的吗看上去都没法呀你呀路啊送到不啊不有大众你不小心你的
che so di ma ta si ta kai sa che mia so che so di ma ai ma nya ne a yo a la ti ya de ke so ye che ha te shin mia de yet na che ha te sha mia de bo sa a go rai che ha ba le ma ti do ba Cardian chisoreane, songs he lighted it. The cardinal tin it, waiting it. ကျောင်းဂီတာကီးမတူလို့အေးဟုတ်တယ်အဲကျောင်းနည်းနည်းမပြောရဘူးအေးရလေးကဟုတ်အေးရလေးကတော့နေတိုင်းကရောက်နေကြဆိုင်တဲ့တွေ့နေရတဲ့မြင်တာများအလုကပြုတ်ပြပြီးစိတ်ကမှုနဲ့မြည်ကြီးဒီဘက်ကကြောက်မိစေကောင်းကြီးရဲ့အာနာပြီးရောလိုက်ရောခုံလေးကိုဆွဲထိုင်ပြီးတော့သူကြားလုံးနဲ့ကမျိုးပြီးပေါ့ဟာတော်ဒီတချင်ကရလည်းမရဘူးမနေရတဲ့မနေရတဲ့တချင်တိုက်တာလွဲနေတော့အော်အဲ့မျိုးဆိုလဲနာမည်နဲ့လိုက်တော့လဲနာမည်နဲ့လိုက်တော့ကျွန်တော်မနေ့လွဲပါတယ်ဒီကောနင်းနေလို့လေးနေမယ်လဲလဲလေးလေးကောင်းပါလေစိတ်ချနေပြီးပြီးကောင်းတာပဲလိုအပ်ရင် you like oh